ရဏတရားယရဏသင်္ကယရဏမိပါရှာသမားတို့အာယောတေညာလို့လည်းဇုံွေးရှိဖို့ပူဇော်ဥမျောမလည်းရောက်လို့ညတော့ဘုဇဝန္တပနာမဆေရဏတရားကျင်ညာဝရိယလို့ကြောင့်မိလို့အလိုရှိတောင်းတာအတော့မအိုမတိအမြဲနေတော့နိဗ္ဗာန်တော်၎င်း ဒုက္ခခတဲ့ချုပ်ငြိမ်းရာပြတ်တော်နိဗ္ဗာန်တော်၎င်းတထောင်၅ရာကိလေသာတို့ချုပ်ရာငြိမ်းကသင်္ကပြေတော်နိဗ္ဗာန်တော်၎င်းမိမိတို့ယခုအားထုတ်ဆက်ဖြစ်တော်ဝိပဿနာဉာဏ်သည်လေးဉာဏ်စွာမေးညာတို့ကျေစုပြုရဲ့နိဗ္ဗာန်တော်မြတ်မှောက်ပြီးတော့နိုင်ကြသည်ဖြစ်စေ။မူလနှစ်ဖြာတစ်ခေါက် သမ္မာသမ္ဗုဒ္ဓတ္တနမောတ္တသဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ
နမောတတ္တဘဂဝတ္တအရဟတောသမ္မာသမ္ဗုဒ္ဓတ္တတရားနာတယ်တရားအထုတယ်တရားလေ့လာတယ်ဆိုတာမိမိခန္ဓာမှာရှိတဲ့တရားနဲ့အသိဉာဏ်နဲ့ထပ်သွားလို့ရတယ်နော်ပါပါဗျာရှိတဲ့တရားဆိုတာအောင်တဲ့ဓမ္မနဲ့တိုင်ပြီးတော့ပေါ်လာတဲ့ခန္ဓာ၅ပါးပြောတာဗောပါပါအာယုံတော့ယူပါယုံတဲ့ဓာယုံကံဓာယုံရဓာယုံဖွဲ့တော်ဓမ္မယုံဗောပါပါဒွာရကမြင့်ရှိအကြီးနာအကြီးနှာခေါင်းအကြီးလျှာကြီးကိုယ်ကြီးမနှောအကြီးဗောနော်ယုံတစ်ခုတိုက်မှာဆံရဝဉ္ဉာဏ်မပေါ်လားပေါ်ပါဗျာမြင့်စအကြီးရှိယူပါယုံတိုက်မှာပေါ့ပါပါဗျာမြင်သိစမပေါ်ဘူးလားပေါ်ပါဗျာနားကြီးရှိရင်အတန်တိုက်မယ်နော်ပါပါဗျာကြားကြီးစမပေါ်လားပေါ်ပါဗျာနှာခေါင်းအကြီးရှိရင်အနံ့တိုက်မယ်နော်ပါပါဗျာနားသိစမပေါ်လားပေါ်ပါဗျာလျှာကြီးရှိရင်ချိုးချေဆန့်ရပင်ကရတာ၆ပတ်တိုက်မှာပေါ့ပါပါဗျာရှားကြီးစမပေါ်လားပေါ်ပါဗျာကိုယ်ကြီးရှိပထဝီဖတ်တတ်ပါတေဇောဖတ်တတ်ပါဝါယောဖတ်တတ်ပါတိုက်မယ်နော်ပါပါဗျာခိတိရေမပေါ်ဘူးလားပေါ်ပါဗျာမနှော့ကြီးရှိဓမ္မအောင်တိုက်မယ်နော်ပါပါဗျာကျန်တိရေမပေါ်လားပေါ်ပါဗျာမြေရှိအကြီးယူပိုင်အောင်မတိုက်လားပါပါဗျာမြင်သိစေမပေါ်ဘူးလားပေါ်ပါဗျာငါမြင်လာလားမြင်သိစေမြင်သိစေပါဗျာလူကိုမြင်လာလားအရှင်းကိုမြင်လာတယ်ပါပါဗျာဒဝီညာတဲ့မြင်သိလို့ဖြစ်ကြလားပါပါဗျာမပြည့်သူနဲ့သဟဇာတဖြစ်တဲ့ဝေဒနာတင်ညာရှိရနာမှာပါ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 ရှိစိတ်ဖို့ကောင်းတယ်နော်ပါပါပါအဲဝေဒနာတင်ညာရှိနာသူတို့တုတ်ခုပေါင်းမှနာမည်ခန္ဓာလေးပါဖြစ်တာပါပါပါအပေါင်းခန္ဓာလို့မဟုတ်ဘူးလားပါပါပါနာမည်ခန္ဓာလေးပါဘောပါပါပါအဲ့ဒီနာမည်ခန္ဓာလေးပါအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးရရပေါ့လားနာမည်ခန္ဓာလေးကအကြောင်းရှာကြည့်တော့ရုံတော့ခုပေါ့ပါပါဆာရုံးတော့အောင်းနဲ့ဓွာရပေါ့ပါပါနာမည်ခန္ဓာလေးပါအကြောင်းဆရာကြီးတို့ယုံတော့ခုနော်ပါပါယုံတော့ခုကအကြောင်းဆရာကြီးတို့ကံစဉ်ဥဒုအာဟာရပေါ့ပါပါကံရောဖြစ်တဲ့ယုံဥဒုရောဖြစ်တဲ့ယုံအာရုံဖြစ်စိတ်ကြောင့်ဖြစ်တဲ့ယုံဒီကြရတော့ပါပါအဲ့လိုစီစီပုံမကောင်းလိုက်ပါပါအဲ့ဒါအောင်းနဲ့ဓွာရဟိုးစီစီပုံလို့ရနော်ပါပါအကြောင်းအကျိုးတွေသိပုံလို့တာပေါ့ပါပါနာမည်ခန္ဓာလေးပါအကြောင်းစာကြတော့ယုံတော့ခုမရလားရပါပါဘုရားယုံရအကြောင်းရှာကြတော့ကံစိဥဒုအဟာရပေါ့မှန်ပါပါဘုရားဒါအကျိုးရရာတည်တဲ့အတွင်းလူဆွေတိတိနဆွေတိတိဗမာဆွေတိတိမပြောဘူးလားပြောပါဘုရားအကြောင်းရရာတည်တဲ့အတွင်းဗမာကြီးလူဖန်ရှင်တဲ့ထောင်ရဆဖန်ရှင်တဲ့ပိတ်တော်ဖန်ရှင်တဲ့ယုံမလားမယူပါဘူးဝစီကိစ္စမချုပ်ဘူးလားပြောပါဘုရားအကျိုးတရားကြည့်တော့ဒိဋ္ဌိမချုပ်လားပြောပါဘုရားအကျောင်းတရားကြည့်တော့ဝိသိကိစ္စမချုပ်လားပြောပါဘုရားအဲ့ဒါလွဲအချက်ဒီကွယ်နော်ပြောပါဘုရားအဲ့ဒါတိတိမိမိသဘောပေါက်ဖို့လိုတယ်ပြောပါဘုရားမကြည်ရသူကြာဘူးထမန်တဲ့ဝိညာဉ်သူသစ္စာဖြစ်ကလည်းပြန်ဆန်းစစ်ကြအောင်လို့ဆိုကြလို့ရှိရင်ရှေ့ရှေ့ကြောင့်ကကြီးကနှုံးသွင်းမှန်တာမှားတာဒီတိပုံလိုတော့ကွယ်နော်ပြောပါယောအန္တရာမအင်ရှိ300ရှိတဲ့ကြာ။မှန်ပါဗျာ။ဘုန်းကြီးကျောင်းကတကြောင်းပေါ့။မှန်ပါ။အဲ့ဒီဘုန်းကြီးကျောင်းတကြောင်းမှာဒါဘုန်းကြီးကျောင်းကတကြောင်းတည်းဆိုတော့အောရှော့ဘုရားပေါ့ပေါ့။မှန်ပါ။တကိုးကြည့်တယ်နော်။မှန်ပါ။အုံကြည့်တယ်နော်။မှန်ပါ။အဲ့ဒါဘုန်းကြီးပြောတဲ့စကားနာမတော်တဲ့သွေးပေါက်လာမှာပေါ့။မှန်ပါ။ငါကျောင်းဆိုတော့ဖတ်တင်းနဲ့မပြောရဲဘူး။မှန်ပါ။ဟောကျောင်းကကြောင်းဖတ်မှာစိုးရတယ်။မှန်ပါ။ကိုယ်တကားတင်းကလည်း။မှန်ပါ။တကြောင်းတည်းဆိုတော့အောရှော့ဘုရားအဲ့ဒါနဲ့ဥပဒကပစ္စည်းလေးပါးတရားကစွမ်းသင်္ကန်းကြောင်းရှိပစ္စည်းလေးပါးတရားကနော်မှန်ပါအရှင်ဘုရားအရှင်ဘုရားနေဖြန်တစ်ဖက်ကကံကြီးဆောင်ကံကြီးဆောင်ရှိလားလို့မပြောဘူးလားပြောပါဘုရားမရှိဘူးတကားလို့မပြောဘူးလားပြောပါဘုရားအဲ့တော့တပည့်တို့အင်ပတ်တုဇနာတော်အဖြစ်စွမ်းပုံးပြည့်အဓိကံကြောက်လို့မှာဗျာလို့မပြောဘူးလားပြောပါဘုရားเออกองตาเนี่ยอาการนี้เนี่ยยี้ยกแกรู้สิเนี่ยเพเนี่ยป้าไว้ขึ้นไปอศีพระเนี่ยอยู่ตัวก็จั่วไปปุ๋นเนาะครับกูยกนี่ละตะบ้าสิล่ะบ่ครับพี่ก็เลยปั้นขึ้นติขั้นแต่มาเลี้ยงนี่เลยไม่จั่วปุ๋นเนาะครับนอกแค่ยกล่ะรู้สิเนี่ยเอ้อน่ะนิจังก็อยู่จั่วแกปุ๋นบ่ครับมันก็เปิ้นไปแล้วมาเอ็งเปลี่ยนตั้วนิจังสร้างกับปุ๋นดิบ่ไปดิอืมစာရတော့ဆရာတွေမဝင်ဘူးလားဝင်ပါဗျာ
ရှင်သေးပြုရထားတယ်နော်မှန်ပါတယ်နိုင်နေလေးလို့ဆန်းကန်ကြွမယ်အချင်းဆန်းသားကြွမယ်အချင်းကြတော့အဲ့ဒီတကားကိုလက်သေးလေးနဲ့သုံးခါထိတယ်တဲ့ကြားရမှန်ပါတယ်ရှင်းသားတယ်တဲ့ပုတ်ကိုပန်သွားရင်သူ့အိမ်လေတိတ်ခါကောင်းတာနဲ့ငါ့ကိုအချင်းမျိုးပြစ်ပြီးတော့မှကြောင်းတစ်ကြောင်းဆောက်ပြီးတော့ကိုယ်ဝင်ငါအနေရခဲ့ခြင်းရပေါ့မှန်ပါတယ်တဏီအချင်းကိုယ်တကားရဲ့ဆန်းကိုစားလို့ရှိနေတဲ့ကြောင်းကနှင်လို့ရမှာမဟုတ်ဘူးပေါ့အဲ့ဒါနဲ့ဝင်ပြီးတော့နားနဲ့နေနေပါပါတော့ပြုပြင်တာပေါ့ကွာလက်သေးလေးနဲ့ပဋိတ္ထိပေါ့နော်အဲ့ဒါနဲ့ကြွသွားလို့လေကြားရဝင်းနီးဆောင်တာပေါ့အကဲနုဧည့်သင်ကဗျာလို့ရောက်တဲ့ကောင်ကစံတကားကမမေးဘူးလားမေးပါဘူးမလျှောက်ဘူးလားလျှောက်တယ်နော်မင်းအာကန်နုဧည့်ကအဲ့လိုအိတ်ကြီးတော့ပါတကားကိုတုံးခါခောက်တာတော့မနှိုးဘူးပေါ့မှန်ပါဘူးတကားတုံးခါခောက်တာမနှိုးဘူးလေခီးပန်းတော့ရှိမှာပေါ့ဗျာတဲ့ကြားလဲအဲ့ဒါနဲ့သူ့ကိုစံနေပါတိကပြုတ်တပိတ်ဆောင်တပိတ်ကလည်းပါရှင်းရောက်အရှင်ပြတပိတ်ထဲပေါ့အာကန်နုဧည့်ကစံလူရသည်ဆောင်ရပေးပါတော့မလျှောက်ဘူးလားအေးကောင်းသားပဲဟာအဲ့ဒါတပါးစာသိချာချာအာကန်တို့ကိုရေစူးပြီးတော့မှဆွဲလူလည်းလောင်းလိုက်တယ်ကြားတယ်အဲ့ဆောင်ရလို့ရွာပြင်ကထွက်ပြီးတော့မှကြောင်းမသွားတဲ့ကနပောင်းလုံးကအကွာမယ်တောင်တော်လေးပါကြည့်လို့လူသူလေးပါမင်းမြင်တယ်အဲ့ဒါဆိုင်နဲ့အကုန်ပြန်ပြစ်လို့ပြောတယ်အာကန်တို့ကလည်းအာယုံအပြုတ်စပန်ကလည်းအသွန်မြင်တော့တာပေါ့မှန်ပါအာကန်နုလည်းတာမန်ပုဂ္ဂိုလ်မဟုတ်ဘူးနော်မှန်ပါအရိယာကံတန်ရောက်တဲ့ပုဂ္ဂိုလ်မှန်ပါမှန်လာတော့အာကန်နုကိုမှန်လာနော်မှန်ပါအမှန်ကန်တဲ့ပုဂ္ဂိုလ်ကအရိယာပုဂ္ဂိုလ်ဖြစ်နေလေမှန်ပါဗျာအဲရောက်အောင်စောင့်နေတော့မဖြစ်ဘူးအိုးစိုးသွားမယ်ကြားတယ်မှန်ပါအဲဇန်ရတာဟိုမှန်ပါဇန်နဲ့ကြွတော့တော့တာကြားတယ်မှန်ပါဗျာကြောင်ရောက်တဲ့ကံဖြစ်တဲ့ခံဖွင့်ကြည့်မတွေ့ကိုယ်ရင်းများသွားလာပြင်မတွေ့ကျောင်းဝတ်ထဲမှာစဉ္ညာသွားလာဆိုရှားကြည့်မသိဘူးပေါ့။နောက်မှမှားမှန်ကြည့်ရင်မှားညာတော့လေကတော့ခွေကတော့ခံမဲ့ပုံပေါ်မရှိဘူးနော်။အဲ့ဒါနဲ့နေက6လောက်လောက်နေတော့မကြဲမှဖြစ်တော့ပြန်တော်မူသွားတော့လာကြတယ်။အဝိဇ္ဇိမင်းကိုရောက်တော့လာ။လောကတိတ်တာလောကတိတ်တာ။အဝိဇ္ဇိမင်းရဲ့မှာနေပေါင်းများစွာခံရတယ်နော်။ဘူးကြီးငရဲကကျွဲပြီးတော့မှသွားတဲ့အခါတိရစ္ဆာန်ဘုံမှာသွားဖြစ်တယ်။မှန်ပါဘူး။တိရစ္ဆာန်ရဲ့ဆိုတော့နေငါးစားဘောပေါ့။မှန်ပါဘူး။အာနေပါလာငါးနေငါးစားဘော။မှန်ပါဘူး။တိရစ္ဆာန်ကတီးတော့ကုသိုလ်လားအကုသိုလ်။ကဲငရဲကိုကြောက်သွားပြန်တယ်နော်။မှန်ပါဘူး။ငရဲကိုကြည့်ရတော့ငရဲတည်းရှိတော့လေတိရစ္ဆာန်ဖြစ်တာပေါ့။မှန်ပါဘူး။တော့ရှေးရှာတော့တမလို့ရည်မရဲနဲ့တိရစ္ဆာန်ရေကဲရှဲတယ်လို့တော့ဥမာပေးတော့မဟုတ်လားဟုတ်ပါဘူးရေကဲရှဲတယ်လို့ပြောပါပါဘုရားမင်းရောက်ရှာကောင်းတယ်နော်ဟုတ်ပါဘူးအဲ့လိုရှင်းပြဖို့မကောင်းဘူးနင်းတာအဲ့ဒါနှစ်ပေါင်းများစွာမရဲနဲ့တိရစ္ဆာန်ဖြည့်ပြီးတော့နောက်တစ်နေ့ကျတော့လူ့ဘဝရောက်သွားတယ်ကြားလားဟုတ်ပါဘူးတန်ခါတေရောမှာသွားပြိတိတိတည်တယ်ဟုတ်ပါဘူးအဲ့ဒီတင်္ဂတရောတရားလုံးငါးအလုံးနဲ့ဓမင်းစားတာနော်ငါးကလည်းအလုံးလို့ပြောမှရှိဘူးတင်္ဂလုံးငါးအလုံးနဲ့စားတယ်သူရောက်တဲ့နေ့ကငါးလို့လို့မရတော့ဘူးမခုံးမတကောင်းနဲ့တလူလုံးပုတ်တဲ့စကားကဲ့သို့တရားလုံးဘာမှငါးလို့လို့မရတော့ဘူးနော်မင်းပြင်းမင်းတန်တင့်နေတာပေါ့မိပေးတင်တာကတမျိုးမင်းတန်တင်တာကတမျိုးစားပါနေမပြေတာတမျိုးပေါ့အလုံးစည်းဝေးထိုင်ပြီးတော့မှမဲခွဲတာလောကတိတ်တာပါတဲ့ဖက်ကဆင်းရဲတာပေါ့သူမပါတဲ့ဖက်ကချမ်းသာရတယ်ကြားလားကျန်တဲ့တွဲကိုတကပြန်ပြီးတော့၄၀စိတ်ကြည့်တာနော်၃၀ကချမ်းသာရတယ်သူပါတဲ့၃၀ကဆင်းရဲတာပေါ့အဲ့ဒီ၃၀တည်းကဖွဲ့စည်းကြတော့သူတိမ်ခဲကြံကမှအလုံးလူတွေချမ်းသာရတယ်သူ့ရင်ကလည်းသူ့ကိုကျွေးရတာလေကုန်လုံးမွဲပြီးတော့မှပြာချသွားရင်တော့နော်ကိုမရှိအမိသားမတွေ့တဲ့ငါသားပြီးခင်က6နှစ်သားအရွယ်ရောက်တော့သဆိုးစလွယ်တဲ့နဲ့ခ
ပဲ့တကူနဲ့ယူအပ်ရင်လဲပြီးတော့တောင်းစားပြီးတော့လာအင်းကနှင်းရလို့လားအင်းကနှင်းရလို့လားကိုမရှိတော့အမိသားမတွေ့တော့ဘူးကြားရအဲ့ဒါနဲ့ထွက်ပြီးတော့ဒီမှာတင်းဇောအိမ်တိုင်းမှာရှောက်တောင်းစွန့်ကန်လာတဲ့ရှင်သာရိပုတ္တရာနဲ့တွားကြည့်အကျိုးပြည့်တယ်မမေ့ရဘူးလားမမေ့ရပါဘူးမေးတယ်ရှင်သာရိပုတ္တရာသဏ္ဍာန်ကိုအကြောင်းခေါ်ပြီးတော့မှတကယ်ရှိပြီးတယ်ကြားရကျမ်းဝင်ပြီးစံခံပြေးထားတယ်နော်အသေး20ပြီတော့ရံခံတော့တာပေါ့ရံအင်းလေးတန်းစံခံရတယ်ကြာစံခံရဆိုတော့စံခံလာမရတာကများတယ်ရရတဲ့အခါလည်းမဝဘူးစံတဲ့အခါလည်းမရဘူးမရတာကများတယ်နော်ရရတဲ့အခါလည်းမဝဘူးပေါ့မရှင်းရဘူးလားရှင်းရပါဘူးရှင်းရတယ်ရှင်သာရိပုတ္တရာရှင်စံလောင်းလာကြတယ်ဇက်ပြူလာရတယ်တပည့်ကိုဖွင့်ပြတယ်တပည့်ထဲမှာပြည်နေပြီကြားနေတောင်ကျဲမှာလောကတိတ်တာရှိတယ်လောကတိတ်တာရှိသွားပြီးတော့မှလူချင်းကြားလို့မပြောဘူးလားကောင်းပါရင်ကြားတော့ဝန်ခံရတယ်နော်လမ်းတွေ့ကြတော့သူ့ငါအင်ပြဲလို့တော့ကွာသူ့ရှင်မရောက်တော့ဘူးကြားတယ်သူ့ရှင်ရောက်တယ်လားမရောက်တော့ဘူးဘယ်လိုများရှင်းရတယ်လဲနော်အဲ့ဒါစနေနေ့ကြားတယ်နောက်ဆုံးဘဝအနေနဲ့မြင့်တဲ့ကျောင်းဒီအနာဇတ်ရှင်ကြားနေအနာဇတ်ရှင်အဲ့ဒါကငါရှင်ဇမတ်ဆန်းကမကြွနဲ့ဆရာတပည့်နှစ်ပါးအတူကြွမှာပေါ့မှန်ပါဘူးဆရာတပည့်နှစ်ပါးအတူကြွမယ်နော်မှန်ပါဘူးညို့တဝဲတော်ရောက်တာဆန်းကတစ်စစ်ပါမရဘူးမှန်ပါဘူးရှင်သာတိပုတ္တရာတောင်ဆန်းမရဘူးတွင်မှန်ပါဘူးညို့တဝဲကြသွားပြီမှန်ပါဘူးအဲသူအဘိဓမ္မာကြီးဘူးလားကြီးနေလားကြီးပါဗျာအဘိဓမ္မာကြီးသိသိဘုံမကောင်းလားကောင်းပါဗျာအဘိဓမ္မာကြီးအဲ့ဒါနဲ့ငါ့ကြီးကြောင်းမပြဲတော့ကြောင်းမပြဲတော့ငါဆရာဆုံးတယ်ဘုရားသိသိဘုံမကောင်းလားကောင်းပါဗျာဆုံးတယ်သူပြဲသွားတော့ကရှေ့ကိုရှေ့သွားတော့လောင်းမဲ့လူပေါ်တော့တာဘုရားခွန်းနဲ့အိမ်နဲ့သဘေပြီသွားတယ်ကြားလားကောင်းပါဗျာအဲတိုးဝဲသားကခွဲပြီးကမှဥပါဒကတယောက်ကိုစွန့်ကပ်ကြည့်လို့မခင်ရဘူးလားကောင်းဝင်ပြလို့ဝန်ခံရနော်မှန်ပါလမ်းတွေ့မှာထင်စားတော့တာဥပါဒကကမှန်ပါသူရှင်မရောက်တော့ဘူးကြားလားမှန်ပါအဲ့ဒီဆရာဖြစ်တဲ့ရှင်သာရိပုတ္တရာကမြို့ထဲမှာပိဿဝိဆာကြီးရှိတာဟုတ်မှန်ပါအဲ့ဒါဆောင်းရင်ပြညနေ၃နာရီမှအကြောင်းကိုပြန်ခဲ့တယ်ကြားလားမှန်ပါအကြောင်းရောက်တော့မနစ်စာကစွန့်အပြတ်လွတ်တာတပါရဖြစ်ကလားလို့မမေ့ရဘူးလားမေ့ရပါဗျာတပည့်တော်အခုဒီမစားသေးဘူးလေမှန်ပါဆွဲတယ်တကလမ်းမှာထင်စားတော့တာဟုတ်ကွာမှန်ပါဗျာအဲ့ဒါနဲ့အင်းတရားအထုတ်ကပြင်မဲလို့နေဘလို့လုံးဝမလဲစဉ်းစားတာပေါ့နော်မှန်ပါနန်းလိုကြွမှာတော်မယ်နန်းတော်မှာစတုမတူကြွအလူခံရတယ်မှန်ပါရှင်းရင်းရှင်းမှာနဲ့မှန်ပါအဲ့ဒါစရုမှုတို့အလူကန်းတော့တပိတ်တဝိသာသာရတာပေါ့ပါပါပြန်လာခဲ့သူ့လေးတွေကတ်လိုက်တော့နှဲ့ပြီးတော့စားလိုက်တော့တစ်စစ်ပါမပြုတ်ဘူးလေကွာပါပါတဝိသာသာရှိတဲ့စရုမှုတို့နော်ပါပါနှဲ့လိုက်တယ်ကတခုမှမပြုတ်ဘူးတယ်ပါပါတဲ့အာခုကမကြည့်ဘူးလားကြည့်တယ်ပါပါအဲ့ဒါတပိတ်ကိုပြန်ယူရတယ်နော်ပါပါတပိတ်ကိုယူလို့အရှင်သာရိပုတ္တရာလက်ထဲမှာဖုံးပေးရတယ်လွဲ့လိုက်ပြော့သွားတော့တာရှင်သာရိပုတ္တရာလက်ထဲမှာတနဲ့အဲဝါဝါဖုံးပေးရတယ်တညာလုံးအထုမနေ့လင်းလေးနာကျတော့သောတာပန်ဖြစ်သွားတယ်အဲ့တော့အောက်စားဝယ်နေမပြေညာကုန်လဲဆရာကောင်းတမားကောင်းအဆုံးမရတဲ့အတွက်လူစားမယ်ခိုးစားမယ်တိုက်စားမယ်လို့ဖောက်ပြန်သေးရလားဖောက်ပြန်တော့ဘူးကြားလားဘုန်းကြီးကတော့ထောင်းငဲ့ပြီးတော့နေနေမဖြစ်ဘူးကွာကြားလားကဲဖောက်ပြန်ရင်လားဖောက်ပြန်ဘူးကြားလားမှန်ပါပါဆရာကောင်းဓမ္မဆုံးမရသွားတယ်နော်မှန်ပါပါ၄နာရီကသွားတာနဲ့၅နာကျတော့တရားကနာကရပ်ပြစ်ချပြီးတော့ဧည့်သည်တွေမှာခန္ဓာဝင်ချသွားတယ်တဲ့လောကကိစ္စမှန်ပါကဲဖလောင်များ၆ဆရာကောင်းတယ်နော်အရိယာပုဂ္ဂိုလ်ပြည့်မှားမှ၆ဆရာမကောင်းဘူးလားမှန်ပါပါအရိယာလို့လည်းရုပ်ကတမျိုးပါမဟုတ်ဘဲနဲ့မှန်ပါသူလိုကိုယ်လိုဟုတ်ကွယ်အတိဉဏ်ကိုပြောရတာနော်အဲ့လိုစီစီပေါ်မကောင်းတော့ပါပါအဲ့လိုပုံကိုယ်ပြင်မှမှဆိုဘလောက်များနေနိုင်တယ်လဲကြားတယ်ပါပါတောင်တရားစာတန်ဝေကလည်းတန်ဝေကယူဖို့မကောင်းတော့ပါပါအဲ့လိုစီစီနော်ပါပါ
ပါဘုရား။အဲ့တော့တရားလေးလာနဲ့ကိစ္စလည်းလောကကိစ္စကိုအကြောင်းကြည့်ကြည့်ပြရတာပေါ့။မှန်ပါဘုရား။ဘလောက်ပါအမြတ်ပြရေဆိုင်ကြတော့လည်းမဖောက်ပြန်တော့ဘူးကြားရတာ။မှန်ပါဘုရား။အဲ့လိုလေ့လာဖို့လိုတယ်နော်။မှန်ပါဘုရား။ဒါကြောင့်တော့မေယာတည်တဲ့ပုဂ္ဂိုလ်ရလုံးရပြီးသားပုဂ္ဂိုလ်ချင်းပြုစားပြီးအောင်မျက်စိပေါက်ကစမနောဒွါရတိမမှန်လေးခန္ဓာဖွင့်ကြ။
ော့လွာရခန္ဓာဖွဲ့ကြည့်တော့လူအစာသားနဲ့အစာသားသမားအစာသားဒုစံအစာသားပြိတ္တာအတူတကယ်အစာသားတွေ့တယ်လားခန္ဓာ၅ပါးတွေ့တယ်လူနဲ့ဓမ္မတတ်တော်မတွေ့တာရှိလို့လားမရှိဘူးမရှိပါဘူးခင်ဗျာမရှိရင်လူဆွဲနဲ့ဆွဲဓမ္မဆွဲဆွဲရလူသိတယ်နော်မရှိပါဘူးခင်ဗျာတွေ့တဲ့တရားကလူနဲ့ဓမ္မလားခန္ဓာ၅ပါးမရှိပါဘူးခင်ဗျာအဲ့ဒီခန္ဓာသိဩလို့တရားနာတာမှန်ပါဗျာတရားထိုင်တာခန္ဓာသိဖို့ဉာဏ်ညာသွားတာခန္ဓာသိဖို့အတိကကခန္ဓာသိဖို့အတိကနော်မှန်ပါဗျာသွားချင်းရဲ့ခြင်းထဲချင်းလျောင်းချင်းအရိယာပဋ္ဌာန်၄ပါးပေါ့မှန်ပါဗျာခန္ဓာတိကိုအတိကာကြားမှန်ပါဗျာအဲ့ဒီခန္ဓာပေါ်မှာနှလုံးသွင်းမှားလို့လောဘတဏှာဒုညသစ္စာဖြစ်တာပေါ့မှန်ပါဗျာနှလုံးသွင်းမှားလာဒေါသကိလေသာဖြစ်တာပေါ့မှန်ပါဗျာမောဟကိလေသာဖြစ်တာပေါ့မှန်ပါဗျာစိတ်စိတ်ပေါ်မကောင်းဘူးမှန်ပါဗျာလူရဲ့ချက်ကတော့ຢာကဒေါသမောဟဤသုံးခုချုပ်တာလူရဲ့ချက်ပေါ့မှန်ပါဗျာအဲ့ဒီတုံးခုချုပ်ပါရင်နိဗ္ဗာန်လို့မောဘူးလားဟုတ်ပါဘူး။အဲကြောင့်ရာကိကုရောနိဗ္ဗာန်နဲ့ဒေါသိကုရောနိဗ္ဗာန်နဲ့မောဟကုရောနိဗ္ဗာန်နဲ့ပေါ့။မှန်ပါဗျာ။အဲ့ဒီတုံးခုချုပ်ဖို့တရားပြောရတာနော်။မှန်ပါဗျာ။အန္နာဖွဲ့တယ်ဒီတုံးခုချုပ်ဖို့ပေါ့။မှန်ပါဗျာ။ဒါရာကစိတ်ကြီးဖဲမောဖြစ်တာလဲစိတ်သိပုံမကောင်းလား။မှန်ပါဗျာ။အန္နာဘုံမှာဖြစ်တာလားပုဂ္ဂိုလ်တ attva ဖြစ်တယ်လား။မှန်ပါဗျာ။ဒေါသကိရိတာဖြစ်တယ်ဆိုတာကခန္ဓာဘုံမှာဖြစ်တယ်လားပုဂ္ဂိုလ်တ attva မှာဖြစ်တယ်လား။အဲ့ဒီနှုတ်မတိတာမောဟဘောမှန်ပါဗျာစိစိဘောမကောင်းလားမှန်ပါဗျာညာကတော့တာမောဟတွေဘောနော်မှန်ပါဗျာဤသုံးခုချို့အိုးလို့ခန္ဓာကိုလေ့လာရတယ်ဗျာမှန်ပါဗျာဒီတကယ်သုံးပုံချုံကြည့်ခန္ဓာ၅ပါးဘောမှန်ပါဗျာအဲ့ဒီခန္ဓာ၅ပါးတက်ခါရလို့မောဘူးလားမှန်ပါဗျာတက်ခါရဆိုတာခန္ဓာကိုပြောတာနော်မှန်ပါဗျာကိုထင်တာကလူဘောမှန်ပါတွေ့တာကခန္ဓာ၅ပါးမှန်ပါဗျာထင်တာကနဲ့ဘောတွေ့တာကခန္ဓာ၅ပါးထင်တာကပြမာပေါ့တွေ့တာကခန္ဓာ၅ပါးကြဲတွေ့တာနဲ့အထင်ကိုတွေ့တာကအမှန်မရဘူးလားမရပါဘူးအမှန်ပြည့်ရင်အမှားမပြောက်လားအဲ့ဒါလွင်ချေပဲနော်မှန်ပါဗျာဒါတိတ်ကတိတိထုတ်တဲ့နေရာမှာဒါလွင်ပေါ့မှန်ပါဗျာအဲ့လိုစိတ်စိတ်ပုံမကောင်းလားမှန်ပါဗျာအဲ့ဒါဘုရားအရှိဆုံးဟောခဲ့တာနော်မှန်ပါဘုရားဘယ်လိုပဲဟောလူတွေကမယုံဘူးမှန်ပါစည်စည်ပုံမကောင်းဘာမယုံမယုံအဲ့ဒါမယုံတာလေရှင်းလာအိုးဘိုးဆရာကြီးဟောတာလေပြန်တတိပြုတရားဒီပုံနံပါတ်1စာဝန်နေစာပုံနံပါတ်2တတိပြုလို့မဟုတ်လားဟုတ်ပါဘူးတရားဒီပုံနံပါတ်1လူဘုဒ္ဓပုံနံပါတ်2မှန်ပါစဉ်းစားပုံမကောင်းလားဟုတ်ပါဘူးတော့သောရဏကြီးကတော့ရှိတာပေါ့တရားဒီမှာကြူရမယ်ဆိုတော့ဖေရှင်ကြူရမယ်ဗျာတရားကတော်လေးပါမသိနိုင်ဘူးလို့ပြောမှာပေါ့မှန်ပါဘူးစိတ်စိတ်ပေါ်မကောင်းဘူးလားမှန်ပါဘူးတို့တော့လူရင်းရှိပါလေဘလူတွေနဲ့လို့ခန္ဓာတို့အာဏာတို့တက်တို့သစ္စာပရိစ္ဆာတို့ပဲတရားဆိုတာမျက်စွာပြန်ပွင့်မှာဧည့်သည်တရားကိုကြားရတာမှန်ပါဗျာကြားတာမပွင့်ဘူးဆိုရင်ခန္ဓာအာဏာတက်တို့သာပြအိမ်မင်းတဲ့မှာတော့မင်းလို့မရဘူးပဲနော်မှန်ပါဗျာဒါနာတရားကြည်လာပြသမထပြတော့ဘုရားမပွင့်ရှိတာပေါ့မှန်ပါပွင့်လည်းရှိတာပေါ့မှန်ပါဝိပဿနာဉာဏ်နဲ့ပြတ်တဲ့ခန္ဓာအာနတ္တသစ္စာတရားပြပွင့်မှရကြားရတာမြင်ရတာကွယ်မှန်ပါဗျာအဲ့ဒါစိတ်စိတ်ပေါ်မကောင်းပါဘူးမှန်ပါဗျာအဲ့ဒီတရားကိုသိမယ်ဆိုရင်သိပဲဆိုတဲ့အတိုင်းပေါ့အဲ့ဒါအတိဉာဏ်ကိုတရားသိမှဘုရားတရားသိမှတန်ခါလို့မဟုတ်ဘူးလားမှန်ပါဗျာအဲ့ဒါလွင်ရှိတယ်နော်မှန်ပါဗျာအဲ့ဒါယေရဏအစစ်အမှန်ဒီမှန်ပါအဲ့ဒါယက်တင်းရောတဲ့နေမဟုတ်ရဘူးလားမှန်ပါဗျာဟောညာတော့လဲစာဝနေစာဖို့နံပါတ်1ပေါ့မှန်ပါတရားနာဖို့သိဖို့ကနံပါတ်2ပေါ့မှန်ပါအဲ့လိုမနေဘူးလားနေပါပါဗျာအဲ့ဒါတကယ်ဆိုရင်တည်းလေ့လာဖို့လိုတယ်နော်မှန်ပါဗျာလေ့မှလာတယ်ဆိုတာယုံကြည်မှုတရားတရားပေါ်လာတာပေါ့မှန်ပါဗျာအလေ့လာပြီးယုံကြည်တဲ့တရားတရားကနည်းတော့တာမှန်ပါအဲ့လိုလေ့လာဖို့မကောင်းလားမှန်ပါယရဏအစစ်ကိုပြည့်ပြီးတော့ယရဏအတုတွေကိုရှားကြတာမှန်ပါဗျာရှည်ဘူးရှားတဲ့လူကတစ်မျိုးစိန်ဘူးရှားတဲ့လူကတစ်မျိုးကြောက်ဘူးရှားတဲ့လူကတစ်မျိုးရှားရမှန်ပါအဲ့လိုစိတ်စိတ်ပေါ်မကောင်းလားမှန်ပါဗျာအဲ့ဒါယရဏအတုတွေကမှန်ပါအစစ်ကဖရာယရဏတရားယရဏတန်ခါယရဏနော်မှန်ပါဗျာအဲ့ဒါမှယရဏအစစ်ပြန်မှန်ပါဗျာအဲ့ဒီတရားကိုသိဖို့လိုတယ်ကြားရမှန်ပါဗျာနေ့လာပေါ်မကောင်းလားမှန်ပါဗျာထိထိမိမိအဲ့ဒါသဘောပေါက်ဖို့လိုတယ်ကွယ်နော်မှန်ပါဗျာ
မကြည့်အောင်ကြောက်ဘူးထက်မန်းရတနာနဲ့ပတ်သက်ပြီးတော့မှရှေ့ထက်တော်ကကြီးကရာဇူတီရာဇူတို့မြို့မှာမျက်စံပြတရားတင်ဆင်ခြင်းပါတာပေါ့မှန်ပါပါတရားနာပြိတ္တ4000ရှိတယ်ကြားလားမှန်ပါပါအဲ့ဒါ4000ရှိတော့သူ့ပါဗုဒ္ဓဆိုတော့ကုဋ္ဌာဏူနာပေါ့မှန်ပါသူကသမင်းတောင်းလာတာပေါ့မှန်ပါသမင်းတောင်းအောင်တရားနာပြိတ္တတရားနာတော့ဆိုတော့တောင်းလို့မဖြစ်ဘူးပေါ့မှန်ပါတရားနာပြိတ္တနဲ့15ပြည်ပေါ်လောက်မှတဲပြီးတော့မှစောင့်ရင်းနဲ့တရားနာရယ်နော်မှန်ပါတရားဝဲဆုံးသွားတဲ့ကသူပါဗုဒ္ဓကြီးသောတာပန်ဒီတော်တော်ကြာမြတ်မှန်ပါတရားနာပြိတ္တ4000ကတရားပါသောတာပန်မကြည့်ဘူးကြာစဉ်းစားဖို့မကောင်းလားမှန်ပါအားကြောင့်မကြည့်တာနဲ့လို့မြတ်စွာဘုရားယူပကာယဆိုတဲ့ယုံအဖြစ်ကအင်မတန်လှအင်မတန်ချောတာဟုတ်မှန်ပါအလှမှာကောင်းတင်းလို့နေရလို့တာနော်မှန်ပါဟုတ်ရဲ့တရားကလည်းအတန်ကလည်းအတုတူမရှိတော့အတန်မှာตายရပြီးတော့တောင်းတင်ရတာပေါ့မှန်ပါဗျာလူရှင်းမှာตายရပြီးတော့တောင်းတင်ရတာပေါ့နော်မှန်ပါဗျာသူပါပုဒ်တာကြောက်ဖြစ်ခန္ဓာငြင်ရောက်ဘုရားမှာတောတပင်တည်တယ်ကြာမှန်ပါဗျာတရားဝဲပြီးတော့ကတရားနာပြိတ္တတရားညော့တပုဒ်တာခါတာပြဲပြီးတော့ချိန်ရောက်ပါဗျာတော့မလျှောက်ဘူးလားရှားပါဗျာတာဝတိဇေတဝံเจ้าမှာလူပြိတ္တနဲ့ပြိတ္တတွေပြည့်နေပြီပေါ့စရီတော့မှခမင်းတော့သူ့ပါပုတ်တဲ့စမှာတရားတောင်းရလို့မကြံကြဘူးလားကြံပါပါတရားနာပြိတ္တတွေကအင်းမျက်စံပြမဟုတ်ကြောင်တော့မပြောကောင်းနိုင်ငါပေါ့နော်ကြံပါသူ့ပါပုတ်တာလည်းဘယ်တော့မှတရားဟောဘူးတာမဟုတ်ပင်ဟုတ်ကြံပါအခုတရားဝဲမှပြတရားပေါက်သွားတယ်လားမသိဘူးပေါ့ကြံပါတွားပြီးတော့မျက်စံညံကြတဲ့အတိုင်းတွားတောင်းမယ်တော့လွယ်ကူလက်ခံတာပေါ့ကြံပါတရားပြင်ခုံမကြွမှာလို့မပြောဘူးလားကြံပါပေါ်ရောက်တဲ့ခါကျတော့တရားဟောတော့တာနော်မှန်ပါဗျာပြင်ကိုပေါ်ရောက်တော့တရားဟောတယ်သူ့ကြည့်တယ်လူတယောက်ကမရှိဘူးကြားမှန်ပါဗျာခန္ဓာကိုယ်ကလူလိုရှဲလိုနေတာဟုတ်မှန်ပါကြည့်လို့ကောင်းပါမလားမကောင်းပါဘူးကြည့်မယ်လို့မရှိဘူးနော်မှန်ပါဟောတဲ့အတန်ကလည်းတောက်တဲ့လှဲနေတော့အတန်ကောင်းပါမလားမကောင်းပါဘူးအဲ့ဒီတရားနာပြစ်တာအောက်ကမြင့်လွားချပြီးတော့မှပထရီကတဲရှိလို့လို့လူနှလုံးသွင်းရတာပေါ့မှန်ပါတရားဝဲဆုံးသွားတဲ့ခါကျတော့ပြိတ္တ၄000အကုန်တောတာပဲတည်တာဗျမှန်ပါဗျာဘုရားဟောတော့ကမတည်ဘူးနော်မှန်ပါဗျာတောတာပဲတည်တယ်ကြားမှန်ပါဗျာအဲ့ဒါနဲ့သူ့ဘာပုဒ်လာကြီးကတဲ့ငါလည်းမျက်စာဖျားကြောင်းတော့လိုက်မယ်ပြီးတော့မှရှေ့ပြီးတော့ဘုရားကြောင်းတော့ဆက်သွားတယ်နော်မှန်ပါဗျာနှညာ၃ညာတော့လမ်းကြီးရောက်တယ်ကဒါဇာမင်းနဲ့သွားတွေ့ဟဲ့သူ့ဘာပုဒ်လာနေဦးငါပြောတဲ့စကားနားထောင်ရင်မင်းကုဋ္ဌာဏီနဲ့ဆက်ရောရတယ်ကုံပြောင်းလို့ပြင်းမယ်မင်းဒီတိစားလို့မကုန်ရင်ရွှေရုံဝေတွေပြင်းမယ်ပြောတာပြောပါနားထောင်သိမ့်ဆောင်မယ်နော်မထောင်သိမ့်မထောင်ဘူးပေါ့ပြောတာပြောရမြတ်စွာဘုရားကိုဘုရားမဟုတ်ဘူးပေါ့တရားတော်လည်းတရားမဟုတ်ဘူးပေါ့တန်ခါတော်လည်းတန်ခါမဟုတ်ဘူးပေါ့အဲ့လိုပြောရင်မင်းအနာကြီးပြောင်းလို့ပြင်းမယ်မင်းဒီတိစားလို့မကုန်ရင်ပြင်းမယ်မော့ပြီးတော့ကြည့်တယ်နော်အတင်းဘလူလဲလို့မမေ့ရဘူးလားမေ့ရပါဗျာငါတရားမင်းဟုတ်ဩတရားမင်းကချမ်းတယ်လားအောင်လားတရားမွေးပါလားတဲ့ကြားလားအစ်စ်မှာပြာယရဏမရှိဘူးလေတရားယရဏမရှိတယ်တန်ခါယရဏမရှိတယ်အစ်စ်မှာရှိတယ်ချိုးတောက်တာဘယ်များကအတုရေးတဲ့ကြားလားမှန်ပါဗျာမိလောင်နေနေတဲ့ရေကလည်းဖြစ်ရှိနေနေတဲ့ကြားလားတို့ခိုးလဲခိုးလာမင်းကလည်းသိနေတာဗောအတုရတဲ့အသစ်စကားကနားမဆောင်ဘူးရဲ့ကြားမှန်ပါမြတ်စွာဘုရားကြောင်းတော်ဆက်သွမ်းနေကြားမှန်ပါအဲ့ဒီညာစဉ်းစားဖို့မလိုလားပြောရပါဘုရားကိုယ်လည်းယောဂဖြစ်နေတာနော်မှန်ပါအဲ့တော့ဘုန်းကြီးတို့နေပြည့်ကြီးတော်ကအဲ့ဒါလိုလည်းပြောမယ်ဆိုဘုန်းကြီးတို့တော့လက်ခံတော့မှာလေမှန်ပါယောဂကြောက်ဖြစ်နာကွာမှန်ပါစိတ်စိတ်ဘုံမကောင်းလားတပေးလို့စားလို့မကုန်တော့ပေးမှာမှန်ပါကြောက်ကြအများရှင်ပြည်နေလဲကွာမပြေဘူးလားပြေပါစဉ်းစားကွယ်နော်ယရနာအစိတ်ကိန်းနဲ့လူကလက်ခံရနော်မှန်ပါပါဗျာအဲ့ဒါလိုကွအဲ့ဒါလိုပြန်နှံ့ရှိကြည့်တဲ့ကယရနာကြည့်ဖလောက်ပြဖို့တန်နေတယ်လို့စီစစ်ဖို့မကောင်းလားမှန်ပါဗျာအဲ့ဒါလိုလဲလာဖို့လို့လားမှန်ပါဗျာယရနာအစိတ်ကိန်းနဲ့လူကြီးကြတော့အသိပဲဆိုပါလေးပါခိစ္စမေတ္တကနာပေါ့မှန်ပါသိတော့ပေတော့လားမှန်ပါဗျာကွယုံကြည်တဲ့တရားပြားကနေတော့အသိပြားကမပေါ့ဘူးနော်မှန်ပါမပေါ့တော့အသိအနေထိုင်နေပြောင်းရလားမပြောင်းပါဘူးမပြောင်းဘူးသင်္ကပ္ပမကောင်းပါဘူးမပြောင်းဘူးမပြောင်းဘူးအနေထင်ပြောင်းရမှာကွာအပြောအစိုးအနေထင်အစားတော့အနေထင်ပုံလုံးပြောင်းရမှာနော်မှန်ပါဘူးမပြောင်းတော့ကပြည့်စိတ်မချသေးဘူးပေါ့
အဲ့ဒါလေ့လာဖို့မကောင်းဘူးလေ့လာဖို့လိုတယ်ကွာကြားလားမှန်ပါဗျာအဲ့လိုကြည့်ကြည့်မြင်မြင်သဘောပေါက်ဖို့လိုတယ်နော်မှန်ပါဗျာသူပါဘုရားကပြိတ္တလေးကောင်ကျွတ်သွားတာကွာမှန်ပါဗျာလောင်များအားရရကောင်းလည်းကြားတယ်မှန်ပါဗျာတဲ့ဘွားတော့သူဥသာကဝက်အနေနဲ့တော့ခံဝန်းမောမှန်ပါအကျိုးတရားကိုကိုယ်ခံလူတွေဖြစ်နေသူအကျိုးတရားကြီးနော်အတိညာကပြုတ်မစစ်ချပြီးကြားမှန်ပါဗျာကိုယ်တရားနာပြတ်တဲ့သူလိုစစ်ချတဲ့အတိညာမရောက်ကြသေးဘူးမှန်ပါရောက်ပါမလားရောက်သေးဘူးဆိုတော့ပြန်ရသွားနေရှေ့ပြီးတော့ကျိုးတာတရားကအနာကံရန်ကိစ္စပြီးနေတယ်နော်မှန်ပါဗျာအဲ့ဒါလွင့်ချစ်ဒီပေါ့မှန်ပါဗျာဒါကြောင့်ခန္ဓာဖွဲ့ခန္ဓာဖွဲ့လိုရင်းကတိတိဖြုတ်တာမှန်ပါတေကတိတိဖြုတ်တာမှန်ပါအဲ့ဒါတေကတိတိဖြုတ်တဲ့ညမှာစဉ်းစားဖို့လိုတယ်နော်မကြည်ဘူးကြားဘူးတဲ့ခန္ဓာခန္ဓာခန္ဓာဥမာပေးရတယ်။နှီးတက်ကောင်းကောင်းတောင်းရကောင်းကောင်းပေါ့။မှန်ပါပါ။အနာမှာတောင်းတွန်းလာတော့နှီးကိုပုံထားနော်။မှန်ပါပါ။လူလင်းကရောက်ကရည်ရဲ့ပြီးတော့ကြည်နေတယ်ကြား။မှန်ပါ။ရည်လေးနဲ့ဖြင်းရင်နော်။မှန်ပါ။ဖြင်းလို့နှီးတွေတော်လေးဆိုလို့ထိုင်ပြီးဆိုတဲ့ကောင်။ကျန်လို့တွေ့လို့ရတာပေါ့။မှန်ပါ။အဲ့ဒီက၃ချောင်းမှ၂ချောင်းချ၂ချောင်းမှ၃ချောင်းချပေါ့။မှန်ပါ။အဲ့ဒါလိုရည်လေးကနာဝေတော့ကြောက်တော့တောင်းတွန်းပြီးမလို့ဘူးလားပြီးပါပါဘုရားတောင်းပြီးသွားတဲ့ကနှီးတွေ့တယ်လားတောင်းတွေ့တယ်လားတောင်းတွေ့ပါဘုရားတောင်းတွေ့တယ်နော်မှန်ပါတောင်းကနှီးတွေကမတွေ့ဘူးပေါ့မှန်ပါအဲ့တဲ့နှီးတွေကပြုံရောက်သွားတယ်လေနှီးတွေပြုံရောက်သွားတယ်လေစင်သာအဲ့ဒါအဖြေကိုပြဲ့နေတော့တာဘုရားစင်သာနော်အဲ့ဒါအဖြေတက်နေလေဆိုကြတာနှီးဆိုတာအစကကျလို့မရှိဘူးကွမှန်ပါပါရှိရင်တွေ့ရမှာပေါ့မှန်ပါပါစိတ်ပေါ်မကောင်းလားမှန်ပါပါအဲ့ဒါရှိမရှိပြန်နေလာဖို့လိုတယ်နော်မှန်ပါပါတောင်းတလုံးပြီးသွားပြီမှန်ပါပါပြီးတဲ့တည်းအစတက်တယ်အကုန်လုံးပြန်ဖြုတ်ကြည့်လိုက်နော်မှန်ပါဖြုတ်ကြည့်တဲ့အခါအကုန်လုံးပြုတ်သွားပြီဆိုတော့တောင်းတွေ့မလားကြီးတွေ့မလားကြီးတွေ့ပါဗျာတောင်းကဖေကိုရောက်သွားတာလေမရှိတာပဲတောင်းမရှိလို့တောင်းလည်းမရှိကြီးလည်းမရှိဘူးရှိရင်တွေ့ရမှာပေါ့ရှင်းသိပေါ်မကောင်းလားအဲ့ဒါလေးရှင်းတိုင်းတေကာတိတိပြုတ်ပါတော့ကွာရှင်းသိပေါ်မကောင်းလားတေကာတိတိပြုတ်တယ်ဒါလေးတွေ့သွားရင်နေတာပေါ်မကောင်းလားတဲတကပုံရံတစ်မျိုးဖော်ပြကမှတောင်းတလုံးရဲ့လဲနော်ပြီးသွားပြီပေါ့ပြီးတွေ့တယ်လားတောင်းတွေ့လားအဲ့တဲ့တောင်းကိုဖះပြေးတဲ့ညံလေးနဲ့လက်နဲ့ကံစမ်းကြည့်တောင်းတွေ့မလားမာလားတွေ့မလားမာပါဘူးဗျာ။ဒါဖြစ်လို့တောင်းမတွေ့လာလဲကွာ။မြင်ရှိကကြည့်တယ်တောင်းကိုမြင်တာမာပါဗျာ။ကံစမ်းကြည့်တော့တောင်းကိုတွေ့ရလားမာလားတွေ့လဲမာပါဘူးဗျာ။ဒါမာလားကတည်းမထင်ရှားဘူးလားထင်ရှားပါဘူး။မာတယ်လို့သိတာကာယဝဉာဏ်နော်မာပါ။နံတရားမရဘူး။မာလားကယုတ်တရားမရဘူး။နေအောင်နပါတောင်းလားနည်းနည်းရောနည်းနည်းပါဗျာထင်တော့တောင်းတော့မထင်တော့ထင်ပါဗျာကြည့်တာကတောင်းလားနည်းနည်းရောနည်းနည်းပါဗျာနှီးထင်တော့ကံစမ်းကြည့်နော်မှန်ပါနှီးတွေ့မလားမာရတွေ့မှန်ပါဗျာမာရပဲတွေ့တယ်ဘာဖြစ်လို့နှီးမတွေ့တာလဲနှီးရှိတော့ပါဗျာမာရလို့သိတာတွန်လာလားကာယမှာကာယပါဗျာသူကနည်းတရားမရမာရကယုတ်ပြားမရနည်းအောင်နှစ်ပါမှန်ပါဖြည့်နေရင်ခန္ဓာ၅ပါးထုံးလိုက်ရင်နိုင်နေရောအဲ့လိုစီသေးဘုံမကောင်းလားအဲ့တန်လွဲချစ်တယ်ကွနော်အဲ့ဒီနိုင်ရုပ်ကိုပြီးအောင်လို့ခန္ဓာဖွဲ့ရတယ်သစ္စာဖွဲ့ရတယ်ကြားလားမှန်ပါဘုရားမျက်ဝတ်ပြီးဖို့ခန္ဓာပြီးဖို့မလိုဘူးလားမလိုပါဘူးခင်ဗျာအဲ့တန်လွဲချစ်တယ်ဘောမှန်ပါဘုရားတရားထံနဲ့ဆင်ញံသွားတဲ့အရိယပဒ၄ပါးဆိုတာလူရင်းကခန္ဓာပြီးဖို့ကွမှန်ပါဘုရားစီသေးဘုံမကောင်းလားမှန်ပါဘုရားခန္ဓာမသိတေကတိတိပြုတ်ပါမလားမှန်ပါပါဗျာလောကီကုသိုလ်တော့ဖြစ်တာပေါ့နော်မှန်ပါကုသိုလ်နဲ့တော့ကတိတိမပြုံးစိတ်မချဘူးပေါ့မှန်ပါစိတ်ချပါမလားစိတ်မချဘူးကွကြမ်းမှန်ပါဗျာမြန်မာပြည်တွင်ဘုရင်ချင်းတချို့ချုပ်တော့မောဘူးလားမှန်ပါဗျာဘယ်ဟုတ်မြန်မာတိတက်ကတော့ဝိသ္စတာအပေလေးပုံမှာဒါတေကတိတိပြုတ်တော့လားမပြုတ်တော့မှန်ပါပြုတ်ပါဗျာဒါကပြည့်ပြီးတော့ရှင်းလာကြအောင်ကွနော်မှန်ပါဖះမပွင့်ခင်မမွေးခင်တရားတော်မမွေးခင်တဲ့ယုတ်တဲ့ကိုလိုနာမင်းကြီးတို့မေတော်မယားတို့မရှိဘူးလားရှိပါတယ်ခင်ဗျာသူတို့ကိုယ်ဝဲထားတဲ့ရေတိတ်ကြီးရှိတယ်နော်မှန်ပါဒီဝိလရေတိတ်ကြီးပေါ့မှန်ပါအဲ့တဲ့ဒီဝိလရေတိတ်ကြီးဟာမြေချိုးမိုးပြန်နေတယ်နော်မှန်ပါ
ရှေ့ကဘာ40နောက်ဘာ40မြင်နေလို့မပြောရဘူးလားဆန်းသားချင်းကြတော့နန်းတော်ကအမြဲတမ်းဆန်းပုံပြတာပေါ့ဒီဘုရားတေကြီးရှေ့ကဘာ40နောက်ကဘာ40မြင်နေနော်ကဘာမှာပြောနေတရိပ်မြင်ဖို့တော့မလွယ်ဘူးဟဲ့စိတ်စိတ်ပေါ်မကောင်းတော့လွယ်ဘူးအခုတော့အဲ့လောက်ပြီးမြင်နေနော်တနေ့တနေ့ရတော့ဘုရားတော်မွေးဖွားတာပေါ့ကြာခံပြီးတော့မှလမ်းသွားနေကြတယ်တို့တော့လားမင်းကြီးကရေတိကြီးဥတက်ပြီးရှေ့ခိုးခိုင်းတယ်နော်ရှေ့မခိုးဘူးရေတိကြီးကဥခေါင်းမတက်သွားတော့တာရှီုံကြီးရက်ပြီးတော့မနေဘူးလားနေပါရဲ့ဗျာရေတိကြီးကအာယုံပြူတယ်နော်နာဝဲလို့ကြောက်တော့ပြုံးလာတာပေါ့နောက်ပြန်ပြဲပြီးတော့အာယုံမပြူဘူးလားပြူပါရဲ့ဗျာနာရောကြောက်တော့မငိုဘူးလားငိုပါရဲ့ဗျာပြုံးတာကဘယ်လိုလဲငိုတာကဗျာအတက်ကိုဆောင်းတော့မှာဗျာလို့တို့တော့လားမိကြမပြောဘူးလားပြောပါရဲ့ဗျာပြုံးလာချမှဘူးပေါ့အတင့်သားဘုရားရှင်သည်ဖြစ်မယ်တဲ့ကြားလူတဲ့သမတက်သွားတယ်ကြွက်တန်းဝင်မှာပေါ့အဲ့ဒါဝမ်းတာတန်းလို့ဝမ်းတော်တော့ပြုံးမိတာပေါ့ငိုရကအချမှဘူးပေါ့အတင့်သားဘုရားပြည့်တဲ့ကြငါရေတိတ်တာဒီစောပြီးကြားလားဘုရားတရားကိုနားပါမလားမနာအတိတ်ကတိတိပြုတ်ပါမလားအဲ့ဒါရေတိတ်ကြီးတည်တော့ဖေရှင်ရောက်သွားတယ်လက်ရှိသေးဘုံကောင်းအယူပဘုံရောက်သွားတယ်နန္ဒာရှိလို့ရုပ်မရှိဘူးပေါ့အဲကြောက်ရမကောင်းလားကောင်းပါရဲ့ညှို့နေတာလဲတိတ်ကတိတွေမပြုတ်ပါကဲရှေ့ကဘာ40နောက်ကဘာ40မြင်တာလဲတိတ်ကတိတွေမပြုတ်ပါလားကောင်းပါခန္ဓာမတိပဲနဲ့ပြုတ်ပါမလားကောင်းပါခန္ဓာသိဖို့ကိုတွေ့နေတာခန္ဓာပဲတွေ့နေချင်းကောင်းပါအဲ့လိုလေးလာဖို့မကောင်းလားရှင်းပါအဲ့ဒီခန္ဓာ၅ပါးအတ္တလားအနတ္တနာပါအနတ္တတရားနော်ကောင်းပါရုပ်ဝေဒနာ၊ဉာဏ်၊စေရနာ၊ဝိညာဉ်ပေါ့။မှန်ပါခန္ဓာမပါဘူး။ခန္ဓာမပါဘူး။စိတ်စိတ်မကောင်းဘူး။မှန်ပါ။ရုပ်ကသူ့လိုလိုဖောက်ပြန်နေမှမလား။မှန်ပါဘူး။ဝေဒနာလည်းသူ့လိုလိုခံသွားနေမှမလား။မှန်ပါဘူး။သုံညတဓမ္မအနတ္တပဲ။ဘယ်လိုမှမပြတ်နိုင်ဘူးကြားလား။မှန်ပါ။ဉာဏ်လည်းပဲအဲမိဘကသူနဲ့သာသာတာမဖြစ်ရင်အပေါင်းပုံရှိပဲနဲ့မှတ်နေမှမလား။မှန်ပါတယ်မှန်ပါ။မှတ်နေဘူးနော်။အဲ့လိုလေတာဘုံမကောင်းလားပါပါပါအဲဝေနာဆိုတာခံစားလေဆိုတာဒုနဲ့သာသာတာဖြစ်တဲ့တင်ညာစေရနာဝိညာဉ်မပါပါပါအဲ့ဒီသုံးခုပေါင်းမှခံတာဖြစ်တာပါပါအပေါင်းကခံတာဝေနစ်ခံတာကဲအဲ့လိုပေါင်းမှခံတာတူတူတဲ့ခံစားနေငယ်နော်ပါပါတုံညတဓမ္မကအနတ္တပါပါအဲ့လိုလေလားဘုံမကောင်းလားပါပါဝေနာတုံညတဓမ္မညာဆိုတင်ညာနဲ့တုံညတတော့အနတ္တပေါ့ပါပါတင်ခါနဲ့တုံညတဓမ္မအနတ္တပေါ့ဝိညာဉ်နဲ့တုံတဓမ္မအနတ္တပေါ့ယုတ်ကလည်းတုံတဓမ္မအနတ္တအဲ့လိုလေ့လာဖို့မကောင်းပါဘူးအဲ့ဒါပေါင်းပြီးခါမှခံစားရတာသူလေ့လာဖို့မကောင်းလားမကောင်းပါဘူးသူကုန်နဲ့ခံစားနေတဲ့တက်ပြီးရှိရလားမရှိပါဘူးရှိဘူးကွနော်အဲ့လိုလေ့လာဖို့မကောင်းလားမကောင်းပါဘူးအဲ့ဒါနားလည်ဖို့လိုလေကွကြားရလားငါဘာတော့ယူပိခန္ဓာဝရဏေခန္ဓာတင်ခြင်းခန္ဓာတင်္ခါရခန္ဓာဝိညာဉ်ခန္ဓာနော်မကောင်းပါဘူးအဲ့ဒါပေါင်းပြီးခါမှခေါ်တဲ့တရားအပေါင်းခန္ဓာလို့ခေါ်တယ်ပါပါ။လူနဲ့ဓမ္မလားခန္ဓာလားပါ။ခန္ဓာပါပါ။လူလားခန္ဓာလားပါ။ခန္ဓာပါပါ။နဲ့လားခန္ဓာလားပါ။ခန္ဓာပါပါ။ဓမ္မလားခန္ဓာလားပါ။ခန္ဓာပါပါ။ကိုယ်ကိုယ်တက်တော်လားခန္ဓာလားပါ။ခန္ဓာပါပါ။ဟောခန္ဓာပဲတွေ့တယ်။ပါပါပါ။စိတ်စိတ်ဘုံမကောင်းဘူး။ပါပါပါ။ဒါခန္ဓာလို့ခေါ်တယ်နော်။ပါပါ။ဆန္ဒလားခန္ဓာလား။ဆန္ဒမပါဘူး။ခန္ဓာရံခဲအောင်တာပြင်တော့စိတ်စိတ်ဘုံမကောင်းလားဘယ်တပြန်ညာတပြန်ခဲအောင်တာစိတ်ကူနေတာဘုံမကောင်းလားကောင်းပါဘူးပါတစ္ဆာနဲ့ဒုက္ခနဲ့ဒုက္ခအဲခန္ဓာရတဲ့ပုဂ္ဂိုလ်ကတစ်ခုကမကောင်းဘူးနော်ကောင်းပါဘူးအဲ့တော့တရားအထုတ်တာခန္ဓာကိုယ်ခန္ဓာရဲ့အပြစ်ကိုရှာတာကောင်းပါခန္ဓာအပြစ်ကိုတွေးဖို့မလိုဘူးလားကောင်းပါဘူးအဲ့ဒီခန္ဓာပေါ်မှာအပြစ်ကိုမတွေးလို့သမှုရဖြစ်တာပေါ့ကောင်းပါခန္ဓာအပြစ်ကိုတွေးမဲ့ကတော့မောဘူးလားအပြစ်ကိုမတွေ့ဘူးနော်ပါပါကဲစိတ်ပြမကောင်းလားပါပါပါကာနှစ်တဲ့တာကိုတွားတွေ့တာပေါ့ပါပါအဲ့လိုလေ့လာဖို့မကောင်းပါပါပါအင်မတန်ရှင်းတဲ့တရားကိုချမ်းသာလေလို့နှုံးကြဲမမားဘူးလားပါပါပါနှုံးကြဲမားတော့လူချင်းနဲ့လောဘတဏ္ဏာမဖြစ်ဘူးလားဖြစ်ပါတယ်နှလုံးသွဲမှားတာငါလားအဝိဇ္ဇာအဝိဇ္ဇာလူနဲ့ဇမလားအဝိဇ္ဇာအဝိဇ္ဇာပါပါလူချင်းတာကတဏ္ဏာနော်ပါပါရှွဲလဲတာကဥပါဒံနော်ပါပါအဝိဇ္ဇာတဏှဥပါဒံမောပါပါအဲ့လိုတော့ကသင်္ခါဖြစ်စွာဝိညာဉ်နဲ့လို့မောဘူးလားပါပါ
ဒါအဲ့ဒီကမှမြအတိတ်ကသင်္ခါရပေါ့။ပြစ်စုပန်ကြတော့ကံပေါ့။ကာယကံဝစီကံမနောကံပေါ့။လိလာဖို့မကောင်းဘူး။အဲ့လိုစည်းစိမ်ပုံလူတွေကွယ်။အဲ့ဒါခန္ဓာအကျိုးပြည့်ဝတာသိမယ်ဆိုရင်ခန္ဓာ၅ပါးလို့သိ၊ယူပိခန္ဓာလို့သိ၊အနိစ္စလို့သိ၊ဝေဒနာခန္ဓာလို့သိ၊အနိစ္စလို့သိ၊သိဉ္ဇခန္ဓာလို့သိ၊အနိစ္စလို့သိ၊သင်္ခါရခန္ဓာလို့သိ၊အနိစ္စလို့သိ၊ဝိညာဉ်ခန္ဓာလို့သိ၊အနိစ္စလို့သိခန္ဓာကြည့်တော့လူစိတ်တိတိနဲ့ဆွေတိတိသဘာဝတိတိမပြုတ်ဘူးလားပြုတ်ပါဗျာဒိဋ္ဌိပြုတ်ရင်ဓမ္မကြီးလေးကဖန်ဆင်းနေသာပြပြပိုင်ပေးသမဲနဲ့ဖန်ဆင်းနေယုံမလားယုံပါဗျာဝိသိကိစ္စမချုပ်လားယုံပါဗျာဝိသိကိစ္စချုပ်တယ်ကြားရလားမှန်ပါဗျာအဲ့လိုလေ့လာဖို့မကောင်းပါဗျာအာသွန်ဒိဋ္ဌာသွန်နဲ့ဥစ္စာသွန်ချုပ်တာပေါ့မှန်ပါဗျာအနိစ္စလို့တကယ်သိဖို့မလို့လားယုံပါဗျာအနိစ္စကိုမြင်မှစိတ်ချတယ်လို့ဟောမဟောအနိစ္စမမြဲကြည့်ကြစီချမ်းသာတဲ့တရားလားဆိုရင်တကယ်ပါဗျာကြည့်ဒုက္ခအကျွမ်းဝင်ဘူးလားဝင်ပါဗျာအကျွမ်းဝင်လာတယ်နော်မှန်ပါဗျာအဲ့ဒီဒုက္ခတရားကိုပိန်သူရှိရဲ့လားရှိပါဗျာတတ်တော်အလိုရလက်ကဲလားအကျက်ကူကပါမှန်ပါဗျာအနတ္တာတော့မဟုတ်ဘူးလားဟုတ်ပါဗျာကြအနိစ္စတချီတည်နိုင်ဒုက္ခလည်းအကျွမ်းဝင်လာအနတ္တာလည်းအကျွမ်းဝင်လာပေါ့မှန်ပါဗျာအဲ့အနိစ္စလေးခန္ဓာဒုက္ခသစ္စာဒုက္ခလေးနာဒုက္ခသစ္စာအနတ္တလေးခဏဒုက္ခသစ္စာရှင်းတယ်တရားမမှန်ဘူးလားမှန်ပါဗျာတိပယ်လို့မဟုတ်ဘူးလားဟုတ်ပါဗျာတိတယ်ရှင်းတယ်တရားလို့တိတယ်ချင်းချမ်းသာတယ်လို့နှုံးသွင်းမှတယ်အဝိဇ္ဇာချုပ်မချုပ်မှန်ပါချမ်းသာတယ်လို့နှုံးသွင်းမှတယ်အဝိဇ္ဇာချုပ်ပြီနော်မှန်ပါအဝိဇ္ဇာချုပ်တဏှာလောင်းအောင်မလားမှန်ပါဗျာဥပါဒံလောင်းအောင်မလားမှန်ပါကံလောင်းအောင်မလားမှန်ပါပြိစ္ဆာဒုက္ခသုံးမျိုးမပြတ်ပြတ်ပါနောက်ခန္ဓာဇက်မသိလားမသိပါဘူးနိရောဓသစ္စာအဲ့လိုကြည့်ဖို့မလိုနိုင်ဘူး။အဲ့ဒါတွင်ချေပွဲ။မှန်ပါဗျာ။ကဲသစ္စာပွဲ။
စ္ဆာ၄ပါးကိုသိမှသောတာပန်တစ္ဆာ၄ပါးသိမှသရဂံတစ္ဆာ၄ပါးသိမှအနာဂံတစ္ဆာ၄ပါးသိမှရဟန္တာနော်မှန်ပါပါတစ္ဆာ၄ပါးကိုမသိသောတာပန်ဖြစ်ပါမလားမဖြစ်ပါဘူးသောတာပန်ဖြစ်ဘုရားရဟန္တာဖြစ်ပါမလားမဖြစ်ပါဘူးတစ္ဆာ၄ပါးပြီးဖို့လိုတယ်နော်မှန်ပါပါတစ္ဆာ၄ပါးကိုမသိတာဘူးလေခန္ဓာ၅ပါးကိုမသိတာခန္ဓာ၅ပါးတဘာပါပေါ်မှာလူနဲ့ဇမတ်တက်သွားလို့နှလုံးသွင်းမှားတာဘုရားနှလုံးသွင်းမှားတော့လူချင်းတာလို့မရရမหนีဘူးလို့ဆွဲလန်းတာအဝိဇ္ဇာတဏှာဥပါဒံဤ၃ခုတစ္ဆာဖွဲ့တော့ဘာတစ္ဆာလဲသံဃုရားတစ္ဆာပါဘုရားလူလားသဗုဒ္ဓရာတစ္ဆာသံဃုရားတစ္ဆာပါဘုရားညက်လားသဗုဒ္ဓရာတစ္ဆာသံဃုရားတစ္ဆာပါဘုရားမြမလားသဗုဒ္ဓရာတစ္ဆာသံဃုရားတစ္ဆာသာတိတမိတိလားသမှုတရားတိဆောသမှုတရားတိဆောပါဗျာသမှုတရားတိဆောတော့အမှန်ပန်းချာတိဂျူငါကမေကတိဆောမေကတိဆောကတိတာနော်အဲ့လိုစီစီပုံမကောင်းတော့သမှုတရားအကြောင်းကြည့်တယ်ညအကျိုးခံတာမပေါ်ဘောပါဗျာခန္ဓာရတဲ့ပုဂ္ဂိုလ်အိုနာတိလွတ်ခဲ့လားပါဗျာပါတိဆောနေလူချမ်းသာလားဒုက္ခတိဆောပါဗျာနဲ့ချမ်းသာလားဒုက္ခတိဆောပါဗျာမြမချမ်းသာလားဒုက္ခတိဆောဒုက္ခတိဆောလားအမှန်ပန်းချာတိတာမာတိတို့မဟုတ်ဘူးလားဟုတ်ပါဘူးတာမာတိတို့ကအလင်းရောင်နေကြည့်တယ်နော်မိစ္ဆာတိတို့ကအမှောင်နေကြည့်တယ်နော်အလင်းရောင်ပေါ်တော့အမှောင်မပြောက်လားပြောက်ပါတယ်ကဲအမှောင်ပြောက်ရင်သမုဒ္ဒရာတိဆောမတည်လားတည်ပါတယ်တဏှာလားပြည့်လားတည်ပါဘူးဥပါဒဏ်လားပြည့်လားတည်ပါဘူးမလာဘူးပဲနော်အာတော့ဝင်ကာမသွားနေဘွားသွားမချုံလားချုံပါရှေ့ပင်းကခန္ဓာကြည့်လို့ဒီကရသွားနေဥစ္စာသွားမချုံလားချုံပါပါအဲ့ဒါလိုရဲ့ချစ်တယ်နော်အဲ့ဒါသစ္စာလေးပါတစုံပေါ့ချုံပါပါသူတို့စိတ်ပုံမကောင်းလားချုံပါပါခန္ဓာကြည့်လို့ဒိဋ္ဌာသွားနေဥစ္စာသွားချုံတယ်နော်ချုံပါပါဒုက္ခသစ္စာပိုင်းခြားကြည့်တော့ကာမသွားနေဘွားသွားချုံတယ်ချုံပါပါငိုးပြတော့ကြပြီလို့ဟောတာအနုပါဒနိယောဒာလို့မဟုတ်ဘူးလားတဏှာနဲ့ဥပါဒဏ်ကမလာဖြစ်နေထုတ်တာပေါ့မှန်ပါပါအန္တာ၅ပါးကမြတ်ကြကထုတ်တာဥပါဒဏ်ရောတာမှန်ပါပါမလာဖြစ်နေထုတ်တာအလို့ပါဒဏ်ရောတာလို့မဟုတ်လားမှန်ပါပါဒုက္ခသစ္စာပိုင်းခြားလို့သိရအဝိဇ္ဇာချုပ်မချုပ်ချုပ်ပါပါချုပ်ရင်တဏှာဘယ်ကလာမလဲမလာပါဘူးဥပါဒဏ်လာပြီရဲ့လားမှန်ပါပါအဲသမုဒိယသစ္စာမသိလားသိပါပါနောက်ခန္ဓာဇတ်မသိလားသိပါပါရောတာသစ္စာလို့မဟုတ်ဘူးလားမှန်ပါပါဤညာရောက်ကျိုးစားအထုတ်တာပေါ့ကဲကြာစေခန္ဓာကဖြစ်ဖြစ်ပါတိစ္ဆာဒုက္ခသစ္စာပါဗျာတိတာကမေတ္တာသစ္စာပါဗျာတိတာကသံဃာသစ္စာပါဗျာနောက်ခန္ဓာမလားတိစ္ဆာသစ္စာပါဗျာတိစ္ဆာတော့အွက်ဖန်နဲ့ကိုယ့်ရှိတိဝေရှိပါဗျာဒါကွက်လည်းဘယ်နှပါငါးလေးကြီးဤရှိသွယ်ကိုဣမာယမာနုဓမ္မပရိပတ္တိယာဓမ္မပရိပတ္တိယာဤလောကုတ္တရာတရားဤလောကုတ္တရာတရားဘုပ္ပအလျောသောဘုပ္ပအလျောသောကျင်ဝပရိပတ်ဖြင့်ကျင်ဝပရိပတ်ဖြင့်ဘုဒ္ဓံမြတ်စွာဘုရားကိုဘုဒ္ဓံမြတ်စွာဘုရားကိုဥဇေမိဥဇေမိဒုက္ခသစ္စာတိတဲ့ဉာဏ်ဖြင့်ဥဇောပါဠိအရှင်ဘုရားဥဇောပါဠိအရှင်ဘုရားဓမ္မယာဓမ္မနုဓမ္မပရိပတ္တိယာဓမ္မပရိပတ္တိယာဤလောကုတ္တရာတရားဤလောကုတ္တရာတရားဘုပ္ပအလျောသောဘုပ္ပအလျောသောကျင်ဝပရိပတ်ဖြင့်ဓမ္မတရားတော်မြတ်ကိုဓမ္မတရားတော်မြတ်ကိုဥဇေမိဒုက္ခသစ္စာတိတဲ့ဉာဏ်ဖြင့်ဒုက္ခသစ္စာတိတဲ့ဉာဏ်ဖြင့်ဘုဇောပါဠိအရှင်ဘုရားဘုဇောပါဠိအရှင်ဘုရားဣမယာဣမယာဓမ္မာနုဓမ္မာနုဓမ္မပရိပတ္တိယာဓမ္မပရိပတ္တိယာဤလောကုတ္တရာတရားဤလောကုတ္တရာတရားဘုပ္ပအလျောသောဘုပ္ပအလျောသောကျင်ဝပရိပတ်ဖြင့်ကျင်ဝပရိပတ်ဖြင့်တန်ခံသင်္ဃာတော်အရှင်မြတ်ကိုသုဇေမိဒုက္ခသစ္စာတိတဲ့ဉာဏ်ဖြင့်ဒုက္ခသစ္စာတိတဲ့ဉာဏ်ဖြင့်ဘုဇောပါဠိအရှင်ဖျားဤကဲ့သို့ဤကဲ့သို့ညလုံးအပ်သောညလုံးအပ်သောဒါနကုသိုလ်ဒါနကုသိုလ်
ีลากุโตศีลากุโตภาวนากุโตภาวนากุโตอเจตังกุโตอเจตังกุโตปารมีกุโตปารมีกุโตวิปัสสนามหากุโตโรอิมหากุโตโรอิอโยอาจังอโยอาจังขันธ์5บาขันธ์5บาโยงแหนเตียรุอิโยงแหนเตียรุอิมะภิเวสวาทุ่งเย็นยาบาลุอิทุ่งเย็นยาบาลุอิอศีพยาอศีพยาโอกุโตอิโอกุโตอิอโจกุลีอโจกุลีนิเทนภะเกนนิเทนภะเกนปิสุศีโนอะละกองปิสุศีโนอะละกองนามติกะนามติกะตันตระมัสสะยิตันตระมัสสะยิโสสะเกกุโตโสสะเกกุโตนิเทนภะเกนนิเทนภะကြည်သူရှင်အပေါင်းတို့အားလည်းကောင်းကြည်သူရှင်အပေါင်းတို့အားလည်းကောင်းအာရိယနိစ္စဆရာသမားတို့အားလည်းကောင်းဆရာသမားတို့အားလည်းကောင်းဣမတံဣမတံဝိတာနိစ္စဝိတာနိစ္စတရားနာရှိဝေတုတရားနာရှိဝေတုသွားရောက်လာကြုံတော့သွားရောက်လာကြုံတော့တရားနာပရိသတ်တို့အားလည်းကောင်းတရားနာပရိသတ်တို့အားလည်းကောင်းဤမြေတည်းနေရှင်မင်းတို့အားလည်းကောင်းရှင်မင်းတို့အားလည်းကောင်းမရေတနေမရေတနေမြမမင်းတို့အားလည်းကောင်းမြမမင်းတို့အားလည်းကောင်းပူဆောင်နဲ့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 ဆောင်းဆောင်နဲ့ဆောင်းဆောင်နဲ့မြမယုံဆောင်နဲ့မြမယုံဆောင်နဲ့ဘုံကစိုးနဲ့ဘုံကစိုးနဲ့ယုတ်ကစိုးနဲ့ယုတ်ကစိုးနဲ့အာဂတစိုးနဲ့အာဂတစိုးနဲ့တောဆောင်နဲ့တောဆောင်နဲ့ဆောင်းဆောင်နဲ့ယောအဆောင်နဲ့ယောအဆောင်နဲ့ယောဆောင်နဲ့သာသနာတော်ဆောင်နဲ့သာသနာတော်ဆောင်နဲ့ပြုလောကပါဠိပြုလောကပါဠိမြန်မင်းကြီးမှစ၍မြန်မင်းကြီးမှစ၍31ဘုံ31ဘုံကျင်လီကြကုန်တော်ကျင်လီကြကုန်တော်ဝိနေယဝိနေယဥခိတာဥခိတာဒုခိတာဒုခိတာတတ်တော်အပေါင်းတော်အာအာဒီယာမအာဒီယာမအမြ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 ပြုဝေပါကုန်၏အမြပြုဝေပါကုန်၏အမြရာကြသည်ဖြစ်၍အမြရာကြသည်ဖြစ်၍ကိုစိတ်နှဖျားကိုစိတ်နှဖျားကျမ်းမာချမ်းသာကျမ်းမာချမ်းသာနှင့်ဆန္ဒနှင့်ဆန္ဒလုံးတော်ဝဒီလုံးတော်ဝဒီဤဝါကြပြီလင်းကြည်တော်ကောင်းတရားကြည်တော်ကောင်းတရားကျူဇာကျူဇာွားမြွားမြအာထုတ်နှင်လွယ်ကြသည်ဖြစ်စေအာထုတ်